၎င်းတိုင်းဒေသကြီးမြမပင်ခရိုင်ဆလင်းကြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအတွင်းလေလူညဉ့်ညမ်းမှုအကြောင်းသိကောင်းစရာအသိပညာပေးစတော်ရှိုးကိုယမန်နေ့မွန်လွယ်နှစ်နာရီအချိန်ကကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါတော်ရှိုးကိုဆလင်းကြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးရတော်အောင်မနဲ့မြမပင်ခရိုင်ရုံးမှဦးစီးရရှိဒေါ်အီတက်ခိုင်တို့ကယခုလိုဆောင်ရွက်ခဲ့တာဖြစ်ပါတယ်ရှင်လေဒုခွဲစည်းမှုနဲ့လေဒုမြင်ညာမှုဖြစ်ပေါ်လာတဲ့အကြောင်းရင်းများကိုရှင်းပြပေးပါအောင်ရှင်။ကဲပါရှင်။ကမ္ဘာလေဒုကို Troposphere, Stratosphere, Mesosphere, Thermosphere, Exosphere ဆိုပြီးတော့လွှာငါးလာနဲ့ဖွဲ့စည်းထားရှိတာဖြစ်ပါတယ်ရှင်။လေဒုထဲမှာပါဝင်တဲ့ပစ္စည်းတွေအနေနဲ့တဘာဝပတ်ဝန်းကျင်ကိုဘေးဥပတ်အန္တရာယ်ဖြစ်စေတဲ့ပစ္စည်းများရှိတဲ့နဲ့ပမာဏထက်အတိုင်းအတာတစ်ခုအထိကျော်လွန်ပြီးများစွာပါဝင်နေခြင်းဖြစ်ပါတယ်။တမန်အတန်ရှင်းတဲ့လေထုထဲမှာဆိုရင်နိုက်ထရိုဂျင်88ရာခိုင်နှုန်းအောက်ဆီဂျင်21ရာခိုင်နှုန်းနဲ့အခြားတန်ွေ1ရာခိုင်နှုန်းသာပါဝင်မှာဖြစ်ပါလေရှင်။ဟုတ်ကဲ့ပါရှင်။လေထုအရည်တွေအငင်ငယ် AGI ကိုရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။လေထုအရည်တွေအငင်ငယ် AGI ဆိုတာကလေထုရဲ့ညဉ့်ညမ်းမှုအရည်တွေကိုဖော်ပြတဲ့အငင်ငယ်ဖြစ်ပါလေရှင်။အဲ့ဒီမှာ PM 2.5 နဲ့ PM 10ဆိုပြီးတော့မှရှိပါတယ် PM 2.5 ကအလွန်အသေးငယ်တဲ့အတွက်အသက်ရှူလမ်းကြောင်းတွေကိုဝင်ရောက်နိုင်ပြီးတော့မှကျန်းမာရေးအတွက်စိုးရိမ်ရတဲ့အမုံမွားတွေဖြစ်ပါတယ် PM 10ကတော့လေလူထဲမှာရှိတဲ့မီးခိုးငွေ့တွေ acid တွေစားတွေကိုဆိုလိုတာဖြစ်ပါတယ်ရှင်လေလူညဉ့်ညမ်းမှုအမျိုးအစားတွေကိုဖော်ပြပြီးတော့မှရှင်းချနိုင်တဲ့နည်းလမ်းတွေကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်လေလူညဉ့်ညမ်းမှုအမျိုးအစား2မျိုးရှိပါတယ်အိမ်နဲ့လေလူညဉ့်ညမ်းခြင်းနဲ့မြမလေလူညဉ့်ညမ်းခြင်းဆိုပြီးတော့ရှိတာဖြစ်ပါတယ်။လေလူညဉ့်ညမ်းခြင်းနှစ်မျိုးလေးရနေပြီးတော့အိမ်နဲ့လေလူညဉ့်ညမ်းခြင်းအကြောင်းအရာကိုအဓိကထားရှင်းပြလိုပါတယ်။အိမ်နဲ့လေလူညဉ့်ညမ်းခြင်းဆိုတာကတော့လေလူညဉ့်ညမ်းမှုကြောင့်ကမ္ဘာနှစ်စဉ်လူသေဆုံးမှု9မီလီယံမှာ 4.5 မီလီယံဟာအိမ်နဲ့လေလူညဉ့်ညမ်းမှုကြောင့်သေဆုံးတာဖြစ်ပါတယ်။အိမ်နဲ့လေလူညဉ့်ညမ်းမှုဖြစ်ပွားခြင်းဟာခြေလက်ဒေသနဲ့မြို့ပြအနေအထားအကွဲပြားခြံထားပါတယ်။ခြေလက်ဒေသအများစုမှာဆိုရင်ချက်ပြုတ်ခြင်းနဲ့အပူပေးခြင်းတို့အတွက်ယခုအချိန်ထိစီဝါလောင်စာ၊ရေနံစီ၊ခင်းလောင်စာများ၊မီးဝဲများစတဲ့တဘာဝလောင်စာများကိုအသုံးပြုနေစေဖြစ်ပါတယ်။တဘာဝလောင်စာများရဲ့လောင်ကျွမ်းမှုမှာများသောအားဖြင့်မီးခိုးငွေ့များနဲ့အခြားညဉ့်ညမ်းစေတဲ့အရာတွေကိုထုတ်လွှင့်ပေးတာကြောင့်လေထုညဉ့်ညမ်းမှုကိုဖြစ်ပေါ်စေပါတယ်။မြို့ပြဒေသများမှာဆိုရင်တော့အဆောက်အအုံများ၊ဆေးတုပ်ခြင်းလုပ်ငန်းများမှာဆေးဘုံ၊ဆေးအခိုးအငွေ့များဖျက်ဆီးခြင်း၊အဆောက်အအုံများအလွန်ပူကတ်နေခြင်းကြောင့်အဆောက်အအုံများအတွင်းရှိညဉ့်ညမ်းလေထုများအပြင်တို့ထုံးလို့မပေးနိုင်အောင်လေဝင်လေတွေအကောင်းမှုမရှိခြင်းတွေကြောင့်ဖြစ်ပါတယ်။လေအေးပိစက်မှာမှာအသုံးပြုတဲ့ဓာတုပစ္စည်းများအများစုဟာလေထုကိုညဉ့်ညမ်းစေတဲ့အပြင်ကဘာကြီးကိုပူနွေးစေပါရာဒီဥရုကိုဖောက်ပြန်ပြောင်းလဲစေနိုင်ပါတယ်။ဈေးလေးတောက်ခြင်းမှာဖြတ်ရှိတဲ့ဆေးလိပ်မျိုးကုန်းများမိဖို့နဲ့ဖျောင်းနိုင်မျိုးကုန်းတို့မှာဖြတ်ရှိတဲ့အခိုးအငွေ့များချင်းစည်းခွေမျိုးကုန်းငွေ့များချင်းပြန်းစည်းများကြောင့်လည်းလေထုကိုညဉ့်ညမ်းစေနိုင်ပါတယ်။လေထုညဉ့်ညမ်းမှုကိုဘယ်လိုလျှော့ချမလဲဆိုရင်ဈေးလေးကိုအိမ်ထဲမှာမတော့ပါနဲ့ရေခဲတက်တာလေအေးပစ္စည်းများအသုံးပြုတာကိုလျှော့ပါအမွှေးတိုင်းဖျောင်းနိုင်တဲ့ချစ်စည်းတွေကိုလျှော့ထင်ပါအိမ်ရှင်းပါဖုံခါပါအမှိုက်များမစင်မကျဉ်မီးရှို့များမျိုးတွေမလုပ်မိပါစေနဲ့အိမ်တွင်အိမ်မှာအပင်ငယ်လေးများစိုက်ပျိုးပေးပါအမှိုက်ကိုစနစ်တကျအဆင့်ပစ်ပါဒီအချက်တွေကိုလိုက်နာမယ်ဆိုရင်တော့အိမ်တွင်လေထုညဉ့်ညမ်းမှုကိုလျှော့ချနိုင်မှာဖြစ်ပါလိမ့်ရှင်လေထုညဉ့်ညမ်းမှုဖြစ်ပေါ်စေတဲ့အကြောင်းရင်းများနဲ့ဖြစ်ပေါ်လာနိုင်တဲ့အကျိုးဆက်များကိုရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။လေထုညဉ့်ညမ်းမှုဖြစ်ပေါ်စေတဲ့အကြောင်းရင်းတွေကတော့ရုပ်ကျင်းလောင်စာတွေ၊စက်ရုံအလုပ်ရုံတွေ၊စိုက်ပျိုးရေးလှုပ်ဆောင်ချက်တွေ၊သဘာဝလျောက်ဖြစ်ပေါ်မှုတွေဖြစ်ပါလေရှင်။ရုပ်ကျင်းလောင်စာတွေလောင်ကျွမ်းရင်လေထုညဉ့်ညမ်းမှုကိုအဓိကဖြစ်ပေါ်စေနိုင်ပါတယ်။သစ်သားတွေ၊ကြောင်မျိုးတွေနဲ့အခြားသောရုပ်ကျင်းလောင်စာတွေလောင်ကျွမ်းရင်လည်းကာဗွန်ဒိုင်အောက်ဆိုက်၊ဆာဖာဒိုင်အောက်ဆိုက်နဲ့ဟိုက်ဒရိုကာဗွန်၊နိုက်ထရိုဂျင်များကလေထုတွင်းတို့ရောက်ရှိပြီးလေထုကိုညဉ့်ညမ်းစေနိုင်ပါတယ်။လေထုညဉ့်ညမ်းမှုရဲ့ရှေ့ခေရခိုင်နှုန်းကတော့အော်တိုမိုဘိုင်းများစီများမှထုတ်လွှင့်မှုများဖြစ်ပြီးအော်တိုမိုဘိုင်းနဲ့အဲယားကန်များမှထုတ်လွှင့်တဲ့အထက်မှာကာဗွန်မွန်အောက်ဆိုက်နိုက်ထရိုဂျင်အောက်ဆိုက်ဟိုက်ဒရိုဂျင်ကာဗွန်များပါဝင်နေတာဖြစ်ပါလေရှင်။ဆက်ရုံအလုပ်ရုံများရဲ့လေထုညဉ့်ညမ်းမှုကအဓိကဖြစ်ပေါ်စေတဲ့အကြောင်းရင်းမှာအဓိကနေရာဖြစ်ပါလေရှင်။ဆက်ကူဆက်ရုံများ73စီတန့်နေဆက်ရုံများဓာတ်မြေဩဇာဆက်ရုံများတွေလေထုညဉ့်ညမ်းမှုကိုအဓိကဖြစ်ပေါ်စေနိုင်တဲ့ဆက်ရုံများဖြစ်ပါတယ်။ချင်းချင်းဆက်ရုံများကလည်းခြေရေအမုံအစာများကိုလေထုတွင်းမှာထုတ်လွှင့်နေရှိပါတယ်။အဲ့ဆက်ရုံများဟာအနေရရှိတဲ့ဓာတ်ငွေများကိုလေထုထဲသို့အများဆုံးထုတ်လွှင့်ကြတာဖြစ်ပါလေရှင်။ဒေယာမြင်များ
ထွန်ရက်ချင်းပေါင်းသက်စေပြည့်ပြည့်ချင်းဟာလူမှုဉာဏ်မှုကိုဖြစ်ပေါ်စေနိုင်ုံသာမကလူမှုနဲ့တက်ရှိသတ္တဝါတွေရဲ့ကျန်းမာရေးပြဿနာကိုလည်းဖြစ်ပေါ်စေနိုင်ပါတယ်တဘာဝအလျောက်ဖြစ်ပေါ်နိုင်တဲ့လူမှုဉာဏ်မှုတွေကတော့မိတောင်ပေါက်ကွဲခြင်းနဲ့တော်မိလောင်ခြင်းတို့ဖြစ်ပါတယ်လေလူဉာဏ်မှုဖြစ်ပေါ်စေတဲ့အကြောင်းရင်းတွေကလည်းအကျိုးဆက်တွေကတော့အိုဆုံးလာပျက်စီးလာတာနဲ့များကဘာမြေပေါ်သို့ခရမ်းလွန်ရောက်ကြည့်တိုက်ရိုက်ကြောင်းကြားရောက်လာပြီးအပင်ငယ်နဲ့သံတော်ဟာငယ်များထိခိုက်ပျက်စီးစေခြင်းနဲ့လူသားတွေရဲ့ကျန်းမာရေးကိုထိခိုက်စေခြင်းလေလူဉာဏ်မှုနဲ့ဆက်နွယ်ပြီးဖြစ်ပေါ်လာတဲ့ပြဿနာတစ်ခုကတော့အဆင်မိုးရွာသွန်းခြင်းဖြစ်ပါတယ်အဆင်မိုးရွာသွန်းခြင်းကြောင့်မလို့သစ်ပင်သစ်တော်ပြုံးနေခြင်းနဲ့ဇီဝမျိုးစုံမျိုးကွဲများမျိုးသုံးပြောက်ွယ်ခြင်းGreenhouse gas လို့ခေါ်တဲ့မှန်လုံအိမ်အာနိသင်ဓာတ်ငွေများဟာကဘာကြီးပူနွေးလာစေတဲ့အဓိကအကြောင်းရင်းဖြစ်ပါတယ်။ကဘာမြေကြီးပူနွေးလာပြီးရာသီဥတုပြောင်းလဲခြင်း၊ခြေသေးတောင်များအကြီးပျော်လာခြင်း၊ပင်လယ်ရေမျက်နှာပြင်မြင့်တက်လာခြင်း၊မုန်တိုင်းများဖြစ်ပေါ်လာခြင်း၊ရေကြီးခြင်း၊မိုးခေါင်ခြင်း၊တဲကန်တရာဖြစ်ထွန်းခြင်းတွေလည်းဖြစ်ပေါ်နေနိုင်ပါတယ်။ဒေဒုညဉ့်ဉန်းမှုကိုရှော့ချနိုင်တဲ့နည်းလမ်းများနဲ့ကာဝယ်ထိန်းသိမ်းရမယ့်နည်းလမ်းများကိုရှင်းပြပေးပါအောင်ရှင်။ကဲပါရှင်။ဒေဒုညဉ့်ဉန်းမှုကိုရှော့ချနိုင်တဲ့နည်းလမ်းတွေကတော့ဆက်ရုံအလုပ်ရုံများမှာလေထုပြန်လည်တက်ဆင်ပေးတဲ့နည်းလမ်းများ၊ထက်ထွန်းအထုပ်ပြုဆောင်ရွက်ခြင်း၊ကလိုရင်းနဲ့ရိုမင်းတန်းွင့်များပါဝင်တဲ့လူသုံးဆောင်ပစ္စည်းများကိုအသုံးပြုခြင်းမှာတတ်နိုင်မများရှောင်ကျဉ်ခြင်းတော်လီတော်မီလောင်ခြင်းများမဖြစ်ပွားအောင်တန်နိုင်ဆုံးကာဝယ်ထိန်းသိမ်းခြင်းစွန့်ရင်ခြေတာတုံးဆဲခြင်းကဘာဝအလင်းရောင်ကိုအသုံးပြုခြင်းမလိုအပ်ဘဲနဲ့စွန့်ရင်အသုံးပြုမှုကိုရှောင်ရှားခြင်းသဲဦးခြင်းမော်တော်ယာဉ်အသုံးပြုမှုကိုတတ်နိုင်တဲ့များရှောင်ချပါအများသောဘတ်စကားစီးခြင်းမြေထားစီးခြင်းအလေးလာတို့ကိုအလေးထားတို့ကိုနေခြင်းပြုထားပါလေတို့ဤအတွင်းများများစွာထိခိုက်စေသောမှန်လောအရာနည်းပင်ရှိတဲ့ဓာတ်ငွေထုတ်လွှင့်မှုများကိုအတတ်နိုင်ဆုံးရှောင်ချပါမှားရင်းနဲ့လည်းညီရယ်လေလူညဉ့်ဉန်းမှုကိုလည်းမဖြစ်ပေါ်စေတဲ့စပိန်စီချင်းနဲ့နန်းဆောက်ချင်းအလေးထားတို့ကိုလေ့ကျင့်ပြုထောင်ပါမြစ်စစ်မီးခြေတာအသုံးပြုပါမြမာကြီးပူမေးမှုညွန်ငယ်ညမာတဲ့ဓာတုပစ္စည်းများပါဝင်တဲ့ရေခဲတစ်တာနဲ့လေးပိစက်များကိုပြုပါနဲ့သစ်ပင်များကိုရှင်းတန်းဖြစ်ထွန်းအောင်စိုက်ပျိုးကြပါအတတော်သစ်ပင်များကိုချစ်ကင်မြတ်လို့ပါတပ်ပဝန်းကျင်ကိုတန်ရှင်းတရားတို့သက်စီရည်အတွက်လေလူညဉ့်ဉန်းမှုအပါအဝင်ကျွန်တို့ရဲ့ကဘာမြေကြီးမှာရင်ဆိုင်နေရတဲ့ဘေးရန်ရေမနဲ့များခင်ဝေပါပြအောင်ဆောင်ရရှောင်ရများကိုမိမိကစတင်ပြီးစင်ရင်ဆောင်ထင်းရင်အနီးနားပတ်ဝန်းကျင်မှာရှိတဲ့လူကြီးလူငယ်များကိုအသိပညာပေးစီရင်ရန်တိုက်တွန်းပြကြပါရစေ။ဒီသတင်းကိုတော့ဆလင်းကြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပေးပို့ထားတာဖြစ်ပါတယ်ရှင်။